အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ဗီဒီယိုရိုက်စရာမလိုပဲ YouTube ပေါ်ဗီဒီယိုတင်ပြီးဝင်ငွေရှာလို့ရတဲ့နည်းလမ်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့စိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါလို့မေတ္တာရက်ခံချင်ပါတယ် YouTube ပေါ်ဗီဒီယိုတင်ပြီးဝင်ငွေရှာမယ်ဆိုရင်အရင်ဆုံးစဉ်းစားရမှာကဗီဒီယို topic အကြောင်းလေးတွေပဲဖြစ်ပါတယ်ကိုယ့်ရဲ့ channel မှာအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုများကိုတင်ဆက်ပေးသွားမလဲဆိုတာကိုအရင်ဆုံးစဉ်းစားပါအများကြိုက်လားကိုကြိုက်လားဆိုတာကိုပါထိပ်တိုက်စဉ်းစားပေးရမှာဖြစ်ပါတယ်ကျွန်တော်အနေနဲ့အကြံပေးချင်တာကတော့ကိုတိုင်လဲဝါသနာပါပြီးစိတ်ဝင်စားတဲ့အရာမျိုးဆိုရင်ပိုကောင်းမယ်လို့အကြံပေးချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုအစီအစဉ်လေးမစခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးကိုပါတီးပေးသွားကြပါလို့အရင်ဆုံးတောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်အစီအစဉ်လေးစလိုက်ရအောင်အရင်ဆုံးအနေနဲ့ဗီဒီယိုမှာအသုံးပြုဖို့အတွက်ဗီဒီယိုရဲ့နောက်ခံ background music အတွက် copyright ခွင့်ပြုချက်ပေးထားတဲ့ free music audio ယူတုံးတဲ့နည်းလေးကိုကျွန်တော်အရင်ဆုံးပြောပြပေးသွားမှာပါကျွန်တော် YouTube ထဲကိုကျွန်တော်ဝင်လိုက်မယ်โอเคပါကျွန်တော်တို့အခု YouTube ထဲရောက်ပြီဆိုရင်ဒီစက်ပန်းမှာကိုရိုက်လိုက်ပါရှာလိုက်ပါ NCS ဆိုပြီးတော့ရိုက်ရှာလိုက်ပါဒီမှာ NCS လို့ရိုက်ရှာလိုက်ရင်ဒီမှာ no copyright song ဆိုတာလေးကိုမိတ်ဆွေတို့တွေ့မှာပါဒီပေါ်ဆုံးနားလေးမှာအဲ့ထဲမှာကို click နှိပ်ဝင်သွားပြီးတော့မိတ်ဆွေတို့ချိန်နေတဲ့တခြင်းတွေကိုတပုတ်ချင်းစီလိုက်ပြီးတော့နားထောင်ကြည့်လိုက်ပါတယ်ဒီမှာကောင်းတခြင်းကောင်းစင်တွေနဲ့တူပေးပြီးတော့တူဗီဒီယို upload တင်ထားပါတယ်ဆိုတော့ကျွန်တော်တို့တူရဲ့ဗီဒီယိုထဲကကိုချိန်နေတဲ့ဒီ music တွေကိုကျွန်တော်တို့ဒီbackground music တွေကိုကျွန်တော်တို့ယူတုံးမယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးဖို့လိုလဲဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့တူရဲ့ video description အောက်မှာတူ link တွေချထားပေးပါတယ်အဲ့မှာကို download တချင်းကောင်းစင်နဲ့ download link လေးကိုတူပေးထားပါတယ်အဲ့ link ကိုကျွန်တော်တို့ click နှိပ်ပြီးတော့ကျွန်တော်တို့အဲ့မှာတွားပြီးတော့ download ဆွဲယူနိုင်ပါတယ်ပြီးရင်ဒီ video ရဲ့တူရဲ့ video နဲ့တချင်းကောင်းစင်အကြောင်းအရာလေးကိုကျွန်တော်တို့ credit ပေးထားရမှာဖြစ်ပါတယ်အဲ့ဒီ credit ပေးထားရမယ့် link ကိုကျွန်တော် description မှာကိုတူပေးထားပါတယ်မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲဒီမှာကျွန်တော်ပြောပြပေးထားပါတယ်အဲ့ဒီ link လေးကိုကျွန်တော်တို့ရဲ့ video မှာကျွန်တော်တို့ရဲ့ video ရဲ့ description အောက်မှာကိုကျွန်တော်တို့ video တင်နိုင်ဒီ no copyright song ဆိုတဲ့ဒီ YouTube channel ကနေပြီးတော့ကျွန်တော်တို့ယူတောင်းထားတယ်ဆိုရင်တူပေးထားတဲ့ဆိုတာကပြပေးထားတဲ့အဲ့ဒီစာသားလေးကိုကျွန်တော်တို့ copy ယူပြီးတော့ကိုယ့်ရဲ့ video description အောက်မှာကိုကျွန်တော်တို့ချထားပေးရမှာဖြစ်ပါတယ် copy ယူပြီးပတ်ချထားပေးရမှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ဒီမှာ music ကိုယူတုံးတဲ့နည်းလေးကိုပြီးတော့ပေါ့နော်ပထမတနေရာမှာဒါကျတော့ YouTube ထဲကနေတွားပြီးတော့ဒီသူများ channel ကနေပြီးတော့သူတို့ပေးထားတဲ့ channel ကနေပြီးတော့ကျွန်တော်တို့ယူတုံးတဲ့နီးတစ်ခုပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်ဒီထက်ကနေထွက်ပြီးတော့နောက်တနည်းရှိပါသေးတယ်အဲ့ဒါကျတော့ဘယ်ကိုပြန်သွားမလဲဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့ Chrome ထဲမှာဝင်သွားလိုက်ပါတော့ Internet browser ဒီ Google Chrome ထဲကိုကျွန်တော်ဝင်သွားလိုက်ပါโอเคပြီးရင်ကျွန်တော်တို့ဒီမှာရိုက်ရှာလိုက်ပါဒီမှာပေါ့နော် audio ဒီလိုရိုက်ရှာလိုက်လည်းရပါတယ်ဒီမှာပေါ့နော်ဒီမှာအခုအပေါ်မှာမိတ်ဆွေတို့မြင်တဲ့အတိုင်းပဲ youtube.com/audio-library/music ဆိုပြီးတော့ရိုက်ရှာလိုက်ရင်တွေ့ပါပြီအဲ့မှာကိုကျွန်တော် enter ခောက်ပေးလိုက်ပါenter ခောက်ပေးလိုက်ပြီဆိုရင်ဒီမှာကျွန်တော်တို့ free လုံးဝ free ပေါ့နော်ယူတုံးလို့ရတာဒီဒုတိယနည်းပေါ့ဒါဒီနေရာမှာကျွန်တော်ယူတုံးလို့ရပါတယ်ဒီမှာသူပေးထားပါတယ်ဒီမှာဆိုလို့ရှိရင်ဒီ YouTube ကနေပြီးတော့လုံးဝ free ပေးထားတဲ့
တချင်းတွေကိုဒီ music ဒီကိုကျွန်တော်တို့ download ဆွဲယူမယ်ဆိုလို့ရှိရင်ဒီမှာညာဖက်နားလေးမှာ download ပုံစံလေးတွေပြထားပေးပါတယ်အဲ့မှာ download ယူနိုင်ပါတယ်ခုပြန်ပြီးတော့ share ယူလို့လည်းရပါတယ်ဒီထက်ကနေကျွန်တော်တို့ယူတုံးတက်မယ်ဆိုလို့ရှိရင်တော့ဒီလုံးဝပေါ့နော် download ပုံကြီးပဲတန်းနေတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့လုံးဝ free ပါမှာကျွန်တော်တို့ရဲ့ video အောက်မှာ credit ကျွန်တော်တို့ပေးထားစရာမလိုဘူးဒါမဲ့တချို့သချင်းတွေကကျွန်တော်ရှိပါတယ်ဒီမှာဒီရှေ့နားလေးမှာလူပုံ icon လေးတွေပါတယ်အားတွေကြတော့ကျွန်တော်တို့ credit ပေးထားရမှာဖြစ်ပါတယ်အဲ့ဒါတွေကကျွန်တော် video တုံးနေပေါ့နော်အန်ဒီရဲ့ကင်းအောင်ဆိုတော့အခုဒီနည်းတော့ရှိရပေါ့နော်ခုနက YouTube မှာ app မှာတွားပြီးတော့ NCS ကနေပြီးတော့ကျွန်တော်တို့ YouTube တုံးမယ်ဆိုလို့ရှိရင်ပူပြီးတော့သချင်းတွေကပူပြီးတော့လမ်းတယ်ပူပြီးတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့ video ထဲမှာအတုံးပြုတ်တိုင်းမှာသူ့ရဲ့ description အောက်မှာချထားပေးတဲ့ဒီ track ပေါ့နော် track ဆိုတာလေးကိုကျွန်တော်တို့အဲ့ဒီစာသားကို copy ယူပြီးတော့ကျွန်တော်ရဲ့ video description မှာလည်း credit လာပြီးတော့ပေးထားရမှာဖြစ်ပါတယ်ဒါပေမဲ့ဒီ YouTube app YouTube website ကနေပြီးတော့ပေးထားတဲ့အားကျွန်တော်တို့အဲ့လို credit တွေပေးစရာမလိုဘူးเนาะကျွန်တော်တို့ download ပြီးတော့တန်တွင်းသုံးရုံပဲဘာမှလုပ်စရာမလိုဘူး video အောက်မှာလည်း description အောက်မှာလည်းကျွန်တော်တို့ဘာမှတချင်းနဲ့ပတ်သက်တဲ့အားတွေကို credit ပေးစရာမလိုဒါတော့ free ပေါ့เนาะလုံးဝ free ဟုတ်ပြီเนาะဒါဆိုလို့ရှိရင်တော့အခုကျွန်တော်တို့ video အတွက်နောက်ခံ background music ယူတဲ့နည်းလေးကို free ယူတဲ့နည်းလေးကိုကျွန်တော်ပြောပြပေးသွားတာပြီးပါပြီကဲဒုတိယအနေနဲ့ကျွန်တော်တို့ video free ကိုကျွန်တော်ယူတဲ့နည်းလေးကိုပြန်ပြီးတော့တွားရအောင်ဟုတ်ပြီဒုတိယအနေနဲ့ကျွန်တော်တို့ video free ကိုယူတဲ့နည်းကကျွန်တော်တို့ Google Chrome ထဲမှာဝင်သွားလိုက်ပါ Google ထဲမှာဝင်သွားလိုက်ပါပြီးရင်ဒီမှာရေးချလိုက်ပါဒီမှာတွေ့တယ်နော်ပေါ်နားလေးမှာမိတ်ဆွေတို့ the pixel ပေါ့နော် pixel by ဒီဟာလေးပေါ့ .com ဆိုပြီးတော့ရေးလိုက်ပါ .com ဆိုပြီးတော့ရေးလိုက်ပါ okay enter ခေါက်လိုက်မယ် okay ဒီမှာရောက်ပြီဆိုရင်မိတ်ဆွေတို့တွေ့မှာပါသူရဲ့ site ထဲမှာဒီ site ထဲမှာကိုကျွန်တော်တို့ video free video တွေယူမလားဒီ food tag နဲ့ဆိုင်တဲ့ဟာတွေပေါ့နော်အဲ့ဒီ video တွေကိုယူမလားပေါ့ကျန်နေတဲ့ဒီ video လေးတွေကိုသူတို့က free ကျွန်တော်တို့ free download ယူလို့ရအောင်သူပေးထားတာရှိပါတယ်ဒီမှာဥပမာအနေနဲ့ကျွန်တော်တို့အရင်ဆုံးရှာလိုက်ပါဗျာဒီဘေးဖက်နာကညချောင်း3ရောက်ရှိတဲ့နေရာမှာပေးထားတဲ့ဘလောက်တွေ့လားဖူတူလားပေါ့နော်အများကြီးရှိပါတယ်ဒီမှာ video ယူမယ်ဆို video နေရာမှာနှိပ်လိုက်ပါအဲ့မှာနှိပ်ပြီးတော့ဆက်ရှာလိုက်ပါခု video မျိုးစားတွေကိုရိုက်ရှာလိုက်ပါနော်အဲ့ဒီလိုမျိုးကိုကရိုက်ရှာတဲ့အချိန်မှာကိုလုံးဝအန်ဒီဂိမ်းဖို့ဒီနားလေးမှာပေါ့နော်ဒီ surface ဆိုတာလေ surface ဆိုတာလေးကိုအမှတ်ချထားပေးရမှာဖြစ်ပါတယ်ဒါမှဒါလေးကျွန်တော်ရှာဖွေတဲ့အခါမှာလုံးဝတူအန်ဒီကင်းနေပေါ့နော်တကယ်လည်းအန်ဒီကင်းပြီးသားပါပဲဒီ site ထဲကနေပြီးတော့ယူတုံးရင်ဒါဆိုရှင် video ကျွန်တော်ကြိုက်နေတဲ့ video ကိုရိုက်ရှာယူနိုင်ပါတယ်ဒီမှာပေါ့နော် video မျိုးစားတွေဒါ network တွေနဲ့ဆိုင်တဲ့ဟာတွေပေါ့ဒီမှာပေါ့နော်ခဏလေးစောင့်နေပါအင်တာနက်အားနေနေလို့โอเคဆိုတော့ဗီဒီယိုလေးကိုကြည့်လိုက်မယ်ဗီဒီယိုကဒါလေးပေါ့နော်ဒီဗီဒီယိုလေးတွေကိုကျွန်တော်တို့ကဘာလုပ်ရမလဲဆို download ယူပြီးတော့ခဏကနောက်ခံ background music တွေနဲ့တွဲပြီးတော့ကျွန်တော်တို့ YouTube ပေါ်ဗီဒီယိုတင်နိုင်တယ်ဗီဒီယိုလေးတွေကိုကျွန်တော်တို့ download ဆွဲယူနိုင်တယ်ပေါ့နော်တစ်ပုတ်ပြီးတစ်ပုတ်ဖြန့်ညက်ကပ်ပေါ့နော်အဲ့လိုမျိုးတွေဖြတ်ဆရာမလို့ပါဘူးညက်ဆရာမလို့ပါဘူးဒါကျွန်တော်သဘောတရားပြောပြတာပါအဲ့ဒါမျိုးတွေလုပ်ပြီးတော့ကျွန်တော်တို့ editing လုပ်ပြီးတော့တင်နိုင်တယ် background music နဲ့တွဲပြီးတော့တင်နိုင်တယ်ဗီဒီယိုကို download ဆွဲမယ်ဆိုရင် download ဆိုတာလေးကိုဒီ free download ဆိုတာလေးကိုနှိပ်လိုက်ပါ
ပြီးရင်ဒီမှာကိုယူမဲ့ site အမျိုးအစားကိုရွေးချယ်ပေးလိုက်ပါပြီးရင် download ဆိုတာလေးကိုနေပြီးတော့ download ယူလိုက်ပါနော်ဒါတော့ video download ဆွဲယူတဲ့နည်းလေးပါ okay နောက်တစ်ခုကကျွန်တော် photo ကိုကျွန်တော်ရှာလိုက်မယ် photo ပြန်ရှာမယ်ဒီမှာပေါ့နော် popular video စလေးဖြစ်ပေါ့ကျွန်တော်တို့ဒီမှာအကုန်လုံးကျွန်တော်ရှာနိုင်ပါတယ်ရှာပြီးတော့ video ဆက်ပြီးတော့နောက်ခံ background music တွေနဲ့ကျွန်တော်တို့တုံးပြပြီးတော့ကျွန်တော်တို့ train ပြီး YouTube video တင်ပြီးတော့ကျွန်တော်ဝင်ရှာနိုင်ပါတယ် monetization အောင်ပြီးသားလူတွေကလည်းဒီနည်းတိုင်းဒီလုပ်ပြီးတော့လည်းကျွန်တော်တို့တခါတည်းတရားရပါတော့တခါတည်းပတ်စံရှာလို့ရပါပြီဒါကကျွန်တော်ဒီနည်းကတော့เนาะအခုတပ်ပုံပြင်ယူမယ်ပုံပြင်ယူမယ်เนาะဆိုလို့ရှိရင်တော့ photo ပြင်ပြီးတော့နှိပ်လိုက်မယ်ဗျာဆိုတော့ရှာကြည့်လိုက်မယ်ပုံလေးပေါ့နော်ဒီမှာပုံလေးဒါဒီပုံတွေကိုကျွန်တော်တို့ကြိုက်လို့ကျွန်တော်တို့ရှာယူပြီးတော့ဒီထဲကပုံတွေကိုကျွန်တော်တို့ free you တောင်းလို့ရပါတယ် copyright မရှိဘူးเนาะဒီထဲကပုံတွေကိုကျွန်တော်တို့ရှာဖွေပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုမှာယူတုံးနိုင်တယ်ပြီးရင်ဒီနေရာမှာကိုတချို့ကဒီအကြောင်းအရာတစ်ခုခုကိုပြောပြတဲ့သူတွေဆိုလို့ရှိရင်ဟောနော်ဒီထဲကကိုပြောပြတဲ့အကြောင်းအရာနဲ့သက်ဆိုင်မှုရှိတဲ့ပတ်သက်မှုရှိတဲ့ပုံတွေကိုကျွန်တော်တို့နာမည်နဲ့တကွကျွန်တော်တို့ရိုက်ရှာပြီးတော့အဲ့ဒီကပုံတွေကိုတုံးပြနိုင်ပါတယ် free ပေါ့နော်ဒါ copyright မရှိဘူး free ပေးထားတဲ့လုံးဝ free ပေးထားတဲ့ site တစ်ခုဖြစ်ပါတယ်ဒီထဲကဒီလိုပဲကျွန်တော်ပြောပြပေးတဲ့အနည်းတိုင်းကိုမရှိလို့အနေနဲ့အတုံးပြသွားနိုင်ပါတယ်ဓာတ်ပုံကို download ဆွဲယူမယ်ဆိုလို့ရှိရင်လည်းဒီလိုပဲပေါ့နော် sorry download ဆိုတာလေးကိုနှိပ်လိုက်ပါဆိုလို့ရှိရင်တော့ဒီမှာပေါ့နော်ခု download ဆွဲယူမယ် file site ကိုယူပြီးတော့ download ပဲ download ဆိုတာလေးကိုကျွန်တော်ယူချလိုက်ရုံပါပဲဒါကြတော့ဒီ shutter stock ဆိုတာတော့အပေါ်ကဒီဟာကြတော့ sponsor ပေါ့နော်အဲ့မဲ့ဖြစ်တဲ့အတွက်ကြောင့်လို့ဒီဟာတွေကြတော့မရဘူးပေါ့နော်အခချင်းငွေပေးရပါတယ်သူ free ပေးထားတဲ့ဟာတွေကကြတော့ဒီမှာ download လို့ရတဲ့ဟာတွေပါ okay ဟုတ်နော်အခုဒါဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဒီဗီဒီယိုလေးကိုကျွန်တော်တို့ဆက်ပြီးတော့နောက်ခံ background music ထည့်ပြီးကျွန်တော်တို့ video editing နည်းငယ်လုပ်ပြီးတော့ကျွန်တော်တို့တုံးနိုင်တယ်เนาะလုပ်နိုင်ပါတယ် video editing လုပ်တာလည်းဖုန်းနဲ့ editing လုပ်တာလည်းတော်တော်လေးအဆင်ပြေတယ်ဒီ KineMaster အသုံးပြုနည်းပေါ့เนาะ KineMaster ကိုယူတော့မှာ KineMaster နဲ့ video လေးတွေကိုကျွန်တော်တို့ဖုန်းဖြင့် editing လုပ်တာအရင်ကိုအဆင်ပြေပါတယ်ကျွန်တော်ရဲ့ YouTube channel မှာလည်း KineMaster အသုံးပြုတဲ့နည်းလေးကိုကျွန်တော်ဒီသဘောတရားနေနေပေါ့နော်ကျွန်တော်တည်ပေးထားတာရှိပါတယ်အဲ့လိုဖြည့်ညက်လေးလုပ်ပြီးတော့အဲ့လို editing လုပ်ပြီးတော့နောက်ခံ background music လေးထည့်ပြီးတော့မိမိရဲ့ YouTube channel ပေါ်မှာ upload တင်နိုင်ပါတယ် copyright မရှိဘူးเนาะဒါဆိုလို့ရှိရင်တော့ခဏညီလာလေးတွေမိတ်ဆွေတို့အနေနဲ့တပေါ်ပေါက်မှာလို့ကျွန်တော်မျိုးလင့်ပါတယ်ကဲဆိုတော့အခုကျွန်တော်တို့အနေနဲ့ YouTube ထဲတစ်ခါပြန်ပြီးတော့တွားကြည့်မယ်ဒါကကြတော့ဒီမှာနောက်တစ်ခါပြန်ပြီးတော့ကျွန်တော်ရှာလိုက်မယ်ဒီနည်းကကြတော့ YouTube ပေါ်ကနေတိုက်ရိုက်ကျွန်တော်တို့ video editing လုပ်เสียမလို့ပဲကျွန်တော်တို့ YouTube ပေါ်မှာတင်လာတဲ့ video တွေကို download ဆွဲပြီးတော့ upload ပြန်တင်ပြီးဒီ creative commons ဆိုတာလေးကိုကျွန်တော်တို့အဲ့ဒီစစ်သိမ်းနည်းနဲ့ကျွန်တော်တို့ upload ပြန်တင်ပြီးတော့ကျွန်တော်တို့ငွေရှာတဲ့နည်းပါပြန်ပြီးတော့ပတ်စံရှာတဲ့နည်းပေါ့နော်ဒါကိုကျွန်တော်သဘောတရားအနေနဲ့ပဲပြောပြပေးသွားမှာဖြစ်ပါတယ်ဒါကိုကျွန်တော် upload ဘယ်လိုပြန်တင်နေဆိုတာတော့နောက်ပိုင်းမှာကျွန်တော်ပြန်ပြီးတော့ပြောပြမှာဖြစ်ပါတယ်
ဆိုတော့ကျွန်တော်တို့ YouTube ပေါ်မှာရှာဖွေလိုက်မယ်ခုစနစ်တက်ဗီဒီယိုမျိုးစားပေါ့နော်ခဏကျွန်တော်ပြောပြသွားတယ်လို့ပဲကိုဝါဒနာပါတဲ့အရာပေါ့နော်ကိုစိတ်ဝင်စားတဲ့အရာတွေပဲဖြစ်ဖြစ်သူအများစိတ်ဝင်စားတဲ့အရာတွေပဲဖြစ်ဖြစ်ကိုက YouTube ပေါ်ကဗီဒီယိုကိုကိုကရှာမယ်ရှာဖွေပြီးတော့ download လုပ်ပြီးတော့ upload တင်ပြီးCreative Commons system စစ်သိမ်းနဲ့ကျွန်တော်တို့ဗီဒီယိုပြန်တင်ပြီးဝင်ရှာမယ်ဆိုရင်ရှာရမယ်ညီလန်ကတော့ဥပမာ funny video ကိုကျွန်တော်တို့ channel တက်တယ်ဆိုလို့ရှိရင်ဒီမှာ funny video ဆိုလို့ရှိရင်ကျွန်တော်ရှာပေးလိုက်ပါပြီးရင်တော့ copyright မရှိတဲ့ဟာပေါ့နော် Creative Commons ပေးပြီးတော့ကျွန်တော်တို့ပြန်ပြီး upload တင်နေဟာကိုကျွန်တော်တို့ဗီဒီယိုမျိုးစားကိုယူမယ်ဆိုရင်ဒီလိုရိုက်ရှာလိုက်ပြီဆိုတာ ਨੇ ဒီဘက်ညာဘက်နာကဒီတင်ကြတာလေးကိုနှိပ်ပေးလိုက်ပါပြီးရင်အောက်ဆုံးနာပါဒီ Creative Commons ဆိုတာလေးကိုပြန်ပြီးတော့နှိပ်ပေးလိုက်ပါအဲ့လိုနှိပ်ထားပေးလိုက်ပါပြီးရင်တော့ apply ဆိုတာလေးကိုပြန်ပြီးတော့နှိပ်ပေးလိုက်ပါအဲ့မှာအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီခုနက funny video ပေါ့နော်အတာဗီဒီယိုတွေကဒီကိုကျွန်တော်တို့ download ဆွဲယူလို့ရတယ်download ဆွဲယူပြီးတော့ကျွန်တော်တို့ဗီဒီယိုတွေကိုဒီမူရင်းတိုင်းပေါ့နော်ကျွန်တော်တို့ဒါတွေကျွန်တော်တို့ပြုပြင်လို့မရအောင်เนาะပြုပြင်လို့မရအောင်မူရင်းအတိုင်းပဲကျွန်တော်တို့ YouTube channel မှာ Creative Commons စစ်သိမ်းဒီ create အဲ့ဒါပေးပြီးတော့ကျွန်တော်တို့ပြန်ပြီး upload လုပ်ရတယ်ပေါ့နော်ဒါကျွန်တော်ဒီ blue ပြန်ပြီးတော့ upload တင်နေဆိုတာနောက်ပိုင်းမှာကျွန်တော်ပြန်ပြီးတော့ပြောပြပေးပါမယ်ဒါကျွန်တော်ခုလိုလို့ဆရာတော့ YouTube ပေါ်ကဗီဒီယိုတိုက်ရိုက် download ဆွဲယူတဲ့ညီလေးကိုပြန်ပြီးတော့ကျွန်တော်ပြောပြပေးတာပါဒါ Creative Commons ဗီဒီယိုအမျိုးအစားကို download ဆွဲယူတဲ့ညီပေါ့နော်ဆိုတော့ဒီဗီဒီယိုကိုဥပမာဒီဟာတာဗီဒီယိုတစ်ပုဒ်ထားလိုက်ပါဟာတာဗီဒီယိုတစ်ပုဒ်ကိုကျွန်တော်တို့ download ယူလုပ်မယ်ဆိုရင်အဲ့မှာနှိပ်ပေးလိုက်ပါ share ဆိုတဲ့ဟာပဲပေါ့နော်ကျွန်တော်ရွေး share ပြီးတော့ share ပေးလိုက်ပါပြီးရင်တော့ copy ဆိုတာလို့လေးကိုနှိပ်လိုက်မယ် okay နော်ဒီဗီဒီယိုကိုကျွန်တော်တို့ download ဆွဲယူမယ်ဆိုရင်ပြီးရင်ကျွန်တော်တို့ internet browser နဲ့တွားလိုက်မယ်ခဏလေးပေါ့နော်ဒါပြီးဒီမှာကျွန်တော်တို့ရှာလိုက်မယ်ဒီမှာ saffron.net ဆိုတာလေးကိုမိတ်ဆွေတို့တွေ့မှာပါအဲ့ဒီမှာကိုတွားပြီးတော့ download ဆွဲယူလိုက်ပါအဲ့မှာနော်ပြီးရင်ဆိုတော့ကျွန်တော်တို့ share လုပ်ပြီးတော့ copy ယူလာတဲ့ YouTube video အတာ YouTube video လိမ့်ကိုဒီမှာလည်းနှိပ်ပြီးတော့ pass ဆိုတာလေးကိုဖြီးပြီးတော့ချပေးလိုက်မယ်ခဏစောင့်ပေးပါကဲဒါဆိုလို့ရှိရင်တော့ဒီမှာပေါ့နော်ကျွန်တော်တို့ video ကို download လုပ်ရနေပါပြီကျွန်တော်တို့ရဲ့ဒီ SD card တွေဖုန်းတွေထိပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာ download လုပ်ဆွဲမယ်ဆိုလို့ရှိရင်ဒီမှာနှိပ်ပေးလိုက်ရင်ကျွန်တော်တို့ download ဆွဲယူခြင်းနဲ့ဒီ file မျိုးစားပမာဏပေါ့နော် site ပမာဏကိုဒီမှာရွေးချယ်ပြီးတော့ download ဆွဲယူလိုက် download ဆိုတာလေးနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ download ပြီးတဲ့အထိစောင့်ပြီးတော့ကျွန်တော်တို့ရဲ့ဖုန်းထဲကနေသစင်ပြင်ပြီးတော့ကျွန်တော်ရဲ့ YouTube channel မှာပြန်ပြီး upload တင်နိုင်ပါတယ် upload တင်တဲ့နေရာမှာကျွန်တော်နောက်ပိုင်းမှာကျွန်တော်ပြန်ပြီးတော့ရှင်းပြပေးပါမယ်အခုကကျွန်တော်ဒီ Creative Commons ဗီဒီယိုအမျိုးအစားကိုဘယ်လိုတွားရှာရတယ်ဘယ်လို download ဆွဲယူရတယ်ဆိုတာလေးကိုပဲကျွန်တော်ဒီမှာပြောပြပေးထားတာဖြစ်ပါတယ်ဒါတော့ဒုတိယချက်ပေါ့နော်ဟုတ်ကဲ့ပါမိတ်ဆွေတို့အနေနဲ့ဗီဒီယိုရိုက်ဆရာလို့ပဲ YouTube ပေါ်မှာဝင်ရှာလို့ရတယ်ဒီတစ်ခုကိုတော့မိတ်ဆွေတို့အနေငယ်တဘောပေါက်မယ်လို့ကျွန်တော်ထင်ပါတယ်ဒီဗီဒီယိုမှာတော့ဒီလောက်လေးပဲကျွန်တော်ရက်တန်းလိုက်ပါတော့မယ်ဗီဒီယိုကိုစနေတက်တဲ့ဆိုရင်လည်း like share များလုပ်တော့ပေးနိုင်တယ်လို့ဒီဗီဒီယိုအောက်က subscribe ဆိုတဲ့အနီရောင်စာလေးကိုနှိပ်မထားတဲ့ရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့အနီရောင်စာလေးကိုနှိပ်ပြီးတော့ဘေးနာကခေါင်းလောင်းလေးကိုပါတီးထားပေးနိုင်ပါတယ်နောက်ထပ်ကျွန်တော်တင်ပြပေးမယ် YouTube နဲ့ပတ်သက်တဲ့ဗီဒီယိုအကြောင်းအရာတွေ YouTube ပေါ်ဗီဒီယိုတင်ပြီးတော့ဝင်ရှာနေဆိုတဲ့ဗီဒီယိုများကမိတ်ဆွေတို့ထံကိုအကြောင်းကြားပေးလာမှာပါအားလုံးပဲမင်္ဂလာပါ